ဒီကနေ့မှာတော့အောက်ကောင်းမရဲ့အကြောင်းလေးရခိုင်ထိုင်းကလပ်ဦးတိုင်းထောင်ကြီးအသင်းမှာရရှိနေတဲ့လာစာနောက်ထပ်ကိုတင်ဆက်ပေးချင်ပါတယ်။အောက်ကောင်းမဟာမကွေးတိုင်းတောင်ရင်ကြီးစာပြီဖြစ်ပြီးကစားသမားမပေါင်းတင်အရထောင်96ဆယ်ရှစ်ခုနှစ်ဖေဖော်ဝါရီလမှာမွေးဖွားပြီးအသက်25ခုနှစ်ရှိပြီဖြစ်ကြောင်းသိရပါတယ်။အရင်အမည်9ပြည့်စက်တလမှာအထူးရှိတဲ့အောက်ကောင်းမဟာ ပရော်ဖက်ရှင်နယ်ဘောလုံးသမားဘဝကိုနှစ်ထောင်15ခုနှစ်မှာအေယာရီယူနိုက်တက်လူငယ်အသင်းမှစတင်ခဲ့ပြီးနှစ်နှစ်ကစားခဲ့တဲ့လို့သိရပါတယ်။2019ခုနှစ်မှာအေယာရီယူနိုက်တက်အသင်းနဲ့မြန်မာယူ23အသင်းမှစတင်ပြီးချိန်ခံရပြီးအေယာရီယူနိုက်တက်အသင်းအတွက်တောင်းနှစ်အတွင်းပွဲပေါင်း80ချောက်ပြည့်ကစားခဲ့ရာ၅ခုသင်းယူထားကြောင်းသိရပါတယ်။ချိုမာတစင် 20ခုကစားခဲ့ပါတယ်။ဟိုင်းနီဒူကလက်လမ်ဘတ်80အသင်းမှအင်္ဂါ3ရောက်ကစားခဲ့ပြီး9ပွဲကစားရာမှ3ဂိုးသွင်းပြီးခြေစွမ်းပြတ်ကစားနိုင်ခဲ့ပါတယ်။2019ခုနှစ်မှာဟိုင်းနီဒူကလက်ခွန်ကယ်ယူနိုက်တက်အသင်းမှအင်္ဂါ3ရောက်ကစားခဲ့ပြီးစက်လေးပွဲကစားရာမှ2ဂိုးသွင်းယူနိုင်ခဲ့သဖြင့်မလေးရှားကလပ်စီရီပါဟန်အသင်းကအောက်ကောင်းပံကိုခေါ်ယူခဲ့ပါတယ်။စီရီပါဟန်အသင်းမှ 6ပွဲကစားရာ2ဂိုးသွင်းယူနိုက်ခဲ့ကြောင်းလည်းသိရပါတယ်။2020နှစ်မှာထိုင်းလီဒူကလပ်ဦးတန်တာနီအသင်းမှပြန်လည်ရောက်ရှိလာခဲ့ပြီး38ပွဲကစားရာ6ဂိုးအထိသွင်းယူနိုင်ခဲ့ရာကြောင့်2023ခုနှစ်မှအောက်ကောင်းမန်ကိုချမ်ပူရီအသင်းကအပိသက်ခေါ်ယူလိုက်ပါတယ်။ချမ်ပူရီအသင်းဟာအောက်ကောင်းမန်ကိုခေါ်ယူပြီးအသုံးပြုခဲ့ခြင်းမရှိသေးပေ။ထိုင်းလီဒူကလပ်ကတ်စတန်ယူနိုက်တက်အသင်းထံအင်္ဂါ3ရ
Lubi, a thing ole, tantapo address, play of Kazaya Asinko, don't be nine gave I. Jacone Bologna di Esamaro, Aldo Shinie, Udain Hani at Inta, Tama and Lata Kanyabi, where Kazak went to Bene, Luzami Kazatama appeared, don't wear that way up Kazak went Yaka by. Angamaha, not Namayu Nasaton at the great Saturn Richard Kayapi, Sako Bay Kazaya, Sachako a trip to New Tabai. Namala Yuzin at the Indra, Natan Nasata Saturn Richard Kayapi, Nasa Shopway Kazaya, Nago to New Tai Kazata Mare Pipai. Angamaha, Kazata Mabua Amnemo and Napi. နောက်ဆက်ကုန်းကိုပြပိုင်းစီးကိန်းမှာမြန်မာယူ20တောင်းအတင်းနဲ့အတူဤတစိစုရရှိဖို့ပြီး2023ခုနှစ်အိန္ဒိယနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပါတယ်။တုံးနိုင်ငံဖိတ်ခေါ်ဖလားပြန်ပွဲမှာလေဝီတစိစုရရှိထားပါတယ်။အရှိအချိန်မှာအန်ကောင်းမဟာထိုင်းလီဒူကလက်နက်ခွန်ရချာစီမာအတင်းကိုဆက်မှန်ရောက်ရှိသွားခဲ့ပြီတဲ့ဖြစ်ပါတယ်။အရှိအန်ကောင်းမရဲ့တန်ကြီးဟာယူရိုတန်ပွဲရှိပြီး ညမာငွေဖြစ်တိုင်းရောင်းလာရဝင်းကျင်တန်ကျိုးရှိတဲ့ကစားသမားဖြစ်ကြောင်းအာဒါဝက်ဘ်ဆိုက်တစ်ခုကဖော်ပြထားပါတယ်။အာဒါဝက်ဘ်ဆိုက်တစ်ခုရဲ့ဖော်ပြချက်အရအန်ကောင်းမန်ဟာရခင်ဦးတိုင်းထာမီအသင်းမှတလားလောက်ခလာစာဘတ်တသိန်း2000ညမာငွေဖြစ်တိုင်းတရ20ဝင်းကျင်ရရှိနေရလို့ဖော်ပြထားပါတယ်။ဦးတိုင်းထာမီအသင်းမှကစားနေစဉ်ပြည်တွင်းမီဒီယာတစ်ခုနဲ့အင်တာဗျူးမှာလည်းရရှိနေရလာစာနှုန
ကိုလည်းတွေ့ရပါသည်။အခုဥစ္စာနဲ့ဆိုတော့150 150 ပေါင်းစီနဲ့။ဒါပြီးအခြားအစားအစာတွေအတုံးပြုခွင့်ဝဲနိုင်ခြင်းနဲ့အခြားပေါ်နံ့များခံစားခွင့်ရကြောင်းလည်းတွေ့ရပါသည်။ဒီဘက်တွင်အောင်မြင်တဲ့ကစားသမားတဦးရဲ့အကြောင်းနဲ့ရရှိနေတဲ့လာစာနှုန်းထားကိုတိစက်ပေးခြင်းဖြစ်ပါသည်။ဤသို့အပြည့်ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်။